အားလုံးပဲမင်္ဂလာပါနော်တငယ်ချင်းလို့ပြောစရာတစ်ခုလေးစီလို့ပါလူတွေကလေခင်ကြချစ်ကြကျင်နာကြတဲ့ချိန်မှာတော့ကြတော့သူတို့ကိုစေတနာစီလို့ပေးတယ်စေတနာစီလို့ဝယ်ပေးတယ်နော်သူတို့တဲ့ကိုတွေကစကားမပြောကြတော့ဘူးတခါတည်းကြောက်စင်စိတ်တဘောထားที่မတိုက်ဆန်လို့လမ်းခွဲတဲ့ခါကြလို့စင်လူတွေကလေသူတို့ကလေပြောတာသူတို့ကိုသူတို့ခလေးစိတ်လို့နော်ငငယ်တို့ကတော့ပေါ့မမအေးလို့ငငယ်တို့ကဆိုလေနင်ငါ့ကိုခင်လားခင်စင်နင်ငါမုတ်ကျွေးမယ်နင်ငါ့ကိုမခင်လို့စင်ငါမုံငါပြန်ပေးအဲ့ဒီလိုပုံစံမျိုးတဲ့နော်ခုတည်းဒီလိုပဲနော်သူတို့ကိုစေတနာစီလို့မေတ္တာစီလို့ပေးတယ်နော်သူတို့တဲ့ကိုယ်တွေတဲ့စိတ်တဘောထားကြီးမတိုက်ဆိုင်လို့လမ်းခွဲလိုက်တဲ့ခါကျစဉ်ငါပေးတဲ့ဟာကိုငါ့ကိုပြန်ပေးနေငါရဲ့ကျေးဇူးစင်နေငါနေ့ပမာငါကောင်းခဲ့တယ်အားလုံးကျေးဇူးတင်ပါတယ်နော်ဘိုင်ဘိုင်